ပိုးဟင်းချက်ဖို့အချိန်များရဲ့နေ့ဆိုရင်လွယ်လွယ်ကူကူလှုပ်ရှားဖြစ်တဲ့ထမင်းပေါက်လုပ်နည်းလေးပြောပြပေးပါမယ်ရှင်။အသီးရွက်ကတော့ကိုစိတ်ကြိုက်ထည့်လို့ရပါတယ်။ပိုးကဒီနေ့ကြက်သားလေးနဲ့လုပ်ပါမယ်။ထမင်းပေါက်ရဲ့အသက်ကော်ရည်လေးလုပ်ပါမယ်။ကော်ရည်ကမွှေးကုံမုံလေးကိုပဲသုံးတယ်။စားရဲ့မိုးဟင်းခမုံရဲ့တကြားရဲ့ကြာညွတ်လေးကိုရေးထည့်ပြီးတော့ဖြော်ထားပါတယ်ရှင်။ထမင်းပေါက်ချက်တော်မယ်ဆိုရင်ဂျင်းနဲ့တက်သွန်ဖြူနဲ့ကိုစီတက်လိုက်ပါတယ်ပြီးရင်ကြက်သားလေးအရင်ဆုံးထည့်ကြွရင်တော့ပိုကောင်းတယ်ပို့ဒီနေ့အရန်အလုပ်တွေရှုပ်ပြီးတော့အာယုံများနေပေါ့နော်အဲ့တော့အသီးရွက်တွေကိုအရင်ဆုံးထည့်ပြီးတော့ကြော်လိုက်တယ်နည်းနည်းလောက်အသီးရွက်ကလေးဤပြီးဆိုရင်ဖယ်ထားလိုက်တယ်ပြီးတော့ကြက်သားကိုရေမထည့်ဘူးပေါ့နော်သူ့မှာထွက်တဲ့ရေကုန်သွားတဲ့အထိ6နေအောင်ကြော်ပေးလိုက်ပါတယ်ပြီးရင်ပိုးကုနက်ကတော့အရသာဆက်ထားတဲ့ကော်ရည်လေးကိုကြိုပေးလိုက်ပါမယ်ကော်ရည်လေးဆူလာပြီဆိုရင်အသီးအရွက်တွေချက်သားအဲ့ဒါလေးထည့်လိုက်တယ်ဆိုရင်ဒါကော်ရည်ထမင်းပေါင်းလေးရပါပြီမွေးအရွက်တွေထည့်ရကြိုက်သူဆိုတော့ထမင်းပေါင်းအတွက်ကိုတရုတ်နန်းနန်းလေးထည့်လိုက်ပါမယ်တရုတ်မဆလာလေးရှိရင်လည်းထည့်လို့ရပါတယ်ထမင်းပေါင်းရဲ့အရေးလေးကိုမပစ်မကျဲလေးချက်တာပိုစားလို့ကောင်းတယ်အရင်ကျဲနေရဆိုရင်လည်းစားလို့မကောင်းပြစ်တုံကြီးကတော့ပိုးလည်းတိတ်မကြိုက်ဘူးပေါ့နော်အဲ့တော့ပိုးကမပစ်မကျဲအနေထားလေးမှန်းပြီးတော့ချက်ပါတယ်ရှင်ကော်မုံကိုပိုးကိုချက်တဲ့အနေကိုထမင်းစားစွန်းနဲ့2စွန်းလောက်ပဲသုံးပါတယ်ထမင်းပေါင်းနဲ့တွဲစားဖို့ကြက်သွန်ဖြူနဲ့ငရုတ်သီးစိမ်းကိုဗနီလာလေးနဲ့စိတ်ထားပါတယ်ဒါကတော့ပိုးအိမ်မှာအမြဲအသင့်လုပ်ထားတာပါထမင်းကြော်တို့ထမင်းပေါင်းတို့နဲ့တွဲစားလို့ရအောင်လို့ပါလို့အရန်များတဲ့ရက်တိုင်းလို့မှာထမင်းပေါင်းကတော့အိမ်မှာခဏခဏချက်ပါတယ်ပိုးလုပ်တဲ့နီးလေးတိုင်းလိုက်လို့စားကြည့်ပါအရန်စားလို့ကောင်းပါတယ်ရေတောက်လေးလည်းလုပ်ချင်တော့ကြက်သားနဲ့မလာလေးကိုဟင်းရေချက်လိုက်ပါတယ်အသီးရွက်လေးထည့်ပြီးတော့ညနေကျတော့ဟော့ပေါ်လုပ်ပါတယ်ရှင်